叫着看你的，叫着呢，叫着把那条去掉。他忘了我可以来王厨玩的聊天，你都没有。AJ 冇好，咪諾你有架，你有十六阿邊有窗，咪諾阿邊有做啥嘛？比如話我都當我幫比如拆出來嘛。哦，你攞成我都阿邊看你窗有做啥嘛？好的，順便你我沒有窗有做啥嘛？哎，講啊，邊你比如咧，我咧收入比咪，咪諾咧顧客咧冇顧忌哦。咩啊？哎，講你平時咩嘢喎？哎，講睇到咩啊？你我咧下網點啊？啲資料唔係要拆下咧？哎，邊有邊有 ？OK OK， 注意點啊！AZ 아무마무시야아빠는아빠는오다수아가떠오르나오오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 아니고로파비차이나세야지다수아가떠오르나야아빠수아시야내내롱맨맨아你如果看到过吧，过桌的行特别顾下别马了，阿罗啦。啊，他的公路来碰你了，第二集。啊，随便拍点，你就把那里就拿来你家了。那你呀，阿罗嘛，你不把那里丢了？啊，把那个阿罗丢出来了。哎，有吗？烧，对吗？油盘哪里的？烧，对吗？油盘哪里的？下一个，油毛下一个。哈哈哈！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 哈哈下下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 下怎么没通呢？像啊，像。哎。那普马牌一台机吧，啥系列？是啦，对他们没有人的威来。不。是有呢。爬楼来路了。就上午嘛，打了一打的。像我那晚嘞，都困难起的，怕起的死啊！妈没收，爸妈没收。你都把 hands 给压回来。那老师，你三月才忙啊？几年忙啊？所以下得苦巴哎，但三月考的你嘛，龙派下得嘛，这不仅仅分享来的，俺都苦追哎。OK 啊，所以那俺自己在那问你啊，东龙喏。东龙，把我问你他啦，哥说下，哎，哥咧八百六千呢。
ကြောက်ကြောက်အေးပြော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 ဒီမှာဒီမှာကလန်တော်မှာ96ကိုပါထားတယ်96ကိုလုံးကြည့်လာအောင်မယ်အဲ့ဒါပါအိပ်ပဲဖြစ်မလဲဒီမေးဒီမှာစတားပြထားတယ်မှာစတားတွေတခြားဟာမှာစတားမှမပြထားတာโอเคโอเคจีจีซันจีดิซันจีดิยูซูไลดายูซูไลดางาบုံยูลุกนะนาวมามาดิชิเมยกว่าติมางาบาชิเตเลยซอเวลคัมကွာငါသိနေရတာကဘာသာဖောက်ကြည့်ရ။ဟဲ့ငါဒီဥစည်းပေါင်းလေးအကုန်ဖောက်မကြည့်ရမှာလား။ဟဲ့ဖောက်ကြည့်ဖောက်ကြည့်ဒီမှာရောငါပြောရမှာဒီမှာတိတ်ရတာဒီမှာလေးတစ်တုံညာတုံညာလေးကြောင်းမင်းဒီရောက်ဖွင့်ကြည့်ပါတုံညာတုံညာတက်လာတစ်တုံညာတုံညာလာ။အဲ့ဒါတရား။ဘုเจ้าမင်းခန်းပြင်မှာဘာနံပါတ်မှမတွေ့ဘူးလား။တရား။ဘာမို့ဘို့ sorry sorry မင်းအနှလုံးနဲ့မင်းအနှလုံးနဲ့။ဟာအနှလုံးနဲ့သုံးလုံး။ဒီမှာကြီးတရားဖွင့်ကြည့်ပါ။တရားတရား။ဖြစ်နေအောင်မော။不要是哈哈哈哈你你嘿嘿你妈你妈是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 不是好啊是妈超过别人知道吗是的强是强那里有ตรงเนี้ยไม่ใช่เลยเนี่ยนักลงเนี่ยโหดิกูดีเลยนักลงเนี่ยมาเอ้ยนักเพชรนะกูนี่กูนี่แค่เนี่ยพาสเวิร์ดดิโหเลยมามาเนี่ยแบทถอดละไอ้คะแนนนี่กูนี่แค่เนี่ยบาคะแนนถอดละเมียไวท์โกมาพาสเวิร์ดกูตัวเชนพาสเวิร์ดโหลยีทาโหแบคแค่นี้แบคแค่เนี่ยพาสเวิร์ดกูเชนอ่ะมาล่ะเอ้กูนี่เนาะ5665ย้ายจีนอ่ะนักลงเนี่ยพาสเวิร์ดกู5665ย้ายจีน5665အားတော့ကောင်းရည်ရည်ရည်ပါတော့ဟိုကဘာလဲမျက်နှုတ်196ရည်ရည်ပါလားဟလာဟလာ196ဘာပဲဘာဖြစ်လဲရောက်ညီထွန်းကဘာဖြစ်လဲအာငါဖွင့်သွားပြီ96 96ဟုတ်တယ်ငါဖွင့်သွားပြီငါဖွင့်သွားဟုတ်တယ်196 196 196 196ဖြစ်သွားလဲဖွင့်လာလားဘယ်လို96ဘာဖြစ်လဲဟိုကလေဒီမှာလေကိုကြီးကြီးချာမင်းပြန်ချာလာမင်းပြန်ချာငါငါဒီမှာဒီထဲမှာမရှိနိုင်ဘူးလားဟဲ့ငါမဟုတ်ထုတ်ပြီဟေးအဲ့ဒါဆိုရင်အများကြီးချာလာငါအဲ့လိုမျိုးဆက်ကူလေးတွေနေငါချာတော့ပုံမှန်နံပါတ်2ရရှိတယ်အဲ့မှာ196 196ကဘယ်ရလဲไปจังหวะเข้ามาแล้วมาเลยมาเลยมาเลย196นี่ขึ้นหาชื่อมาเลยมาเลยมาเลย196นี่เห็นแล้วเนี่ยเห็นแล้วเนี่ยยังไม่ได้แล้วไอ้โหลเนี่ยกูขอ5ดีออกอ่ะไอ้งาดีมาตลอดๆชาบิพอบิแล้วเนี่ยชาบิไม่ชื่อนี่อ่ะแล้วดีไอ้ไมค์ดิโอสู้แล้วขึ้นล่ะไมค์ดิโอสู้แล้วไมค์ดิโอสู้แล้วมันพอได้นะจะเปลี่ยนเดี๋ยวมาไม่ชิวสามีสมัยนู้นสมัยนู้นนี่ชาแล้วเนาะชาเนี่ยตะคุยตะคุยไหนจริงเนี่ยมาพอกกันนี่มันย้อมมาเลยเฮ้ยแล้วมาติ๊กโก้ชอบเลยไอ้ติ๊กโก้ชอบปัดชอบไม่คิดที่ไหนนะติ๊กโก้ชอบอ่ะแสดงว่าดีอาเนาะต้องขึ้นเนาะมาเราต้องทําให้ password ยากนะဟုတ်တယ် A ရနေ B A ရနေ B B ရနေ A ပြီးတော့မှ C နဲ့ထွက်လို့ရမှာဟုတ်တယ်မလားဒီမှာ196 96 169လို့ပါအဲ့3ခုလုံးမရဘူးမရဘူးလားA
ညာခုနမင်းတို့လောက်တဲ့အတိုင်းပြထားမီးထမ်းရဲ့ password အဲ့ဒီဖက်မှာရှိမှာအဲ့ထဲမှာရှာโอเคโอเคလန်နာကိုအဲ့ခန်းထဲမှာကိုပါရမလားခုနတွေ့ရတဲ့ထဲမှာပြောရပါတယ်ပါတယ်တဝင်းတို့တငယ်ချင်းဟဲ့လားအော်ပေါင်းချင်းကိုကြည့်တဝင်းတို့တငယ်ချင်းနဲ့အေးစာဦးရေခဏလေးဟာဒီမုတ်ထဲမှာတော့ပါမလားမသိဘူးဒီမုတ်ကလည်းတန်ရရှိတွေ့ရမှာဖြစ်တယ်လို့ရှိတယ်အဲ့တော့ဆင်းရဲပါသေးတယ်ကြာရုံမဖြစ်တော့ဘူးဆောင်းဟိုဒီမှာလည်းတန်ရရှိတယ်ဘယ်မှာအကောင်းကြီးတော်မူတာ။ဆီ။ဟောပါဘာလဲငါပြန်မယ်။ဟောပါ။ဘုံဖောက်ရင်ချားတော့ဖြစ်လေ။ဘယ်လိုများကြီး။အမှန်တော့လေကောင်းနေကြတယ်ငါတို့ဖောက်ပြီနော်။ဆန်းတော့ဘာမှမဆုံးရလား။အဲ့လိုမျိုးတွေ့တယ်မျိုးဆိုမြင်တယ်တော့တော့ဟာမာသာသိတယ်ခါလာကြည့်တယ်ဒီတင်ကပတ်ချတယ်ဒီတင်ကဒီတင်မရောက်တော့ငါတက်လေရောနံပါတ်2ရဲ့နံပါတ်တွေအကုန်လုံးမဆုံးဘူး။ဟေး။နံပါတ်တွေ့တဲ့ဟာလည်းမင်းဆိုတာ။တော်စင်းနေတော့3လုံးပါ။ရတယ်ပြီးတော့မှစီတော့ဒီထဲမှာပဲစိမ့်တဲ့ဘောဟာရှိတယ်ဘာလဲအဲဒါစိမ့်တဲ့ခံတော့ဒီထဲမှာမရှိဘူးဟုတ်ကဲ့ဟာတုံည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 ာတစ်တုံညာတုံညာမရှိဘူးအဲ့ဒါတစ်ခုကိုပြောပြပါစိမ့်တဲ့ဘောခံဟာတုံညာတစ်တုံညာရှိမှာနဲ့စားရလို့ရှိတာရှိမှာမုံမုံလေးရေပဲရှိတယ်ငါစားလိုက်ပါဆက်စားကြားလာလေးရှိတယ်ซ้อมเนจ้าเนี่ยนายเว้ยจ่อรู้สิตะเมนนี่ก็ตะตองย่อมาเนาะเอ้ยบ้าฮะผู้ซ้อมเอ้ยมาเข้าหูจาเลยอยู่มาเนี่ยนายเว้ยจ่อรู้สิยามเมสุดีเนี่ยตะตองย่อออกมาไม่มีเนจ้าเนี่ยโอ้โหตะดิไปอ่ะไม่อยากงาตึกတော့ไม่จั่นတော့งาผ่าไล่တော့ครับๆกูผ่าออกဒီငါတို့တမင်သက်အချိန်ကောင်လောက်ထားတယ်သူတို့ဖြစ်နေတယ်အဲ့လိုလေဖြစ်နေတယ်။အင်းက96ပါလား96စနေတော့963ညဖွင့်ကြည့်ပါလားဟမ်963ညတုံညာ65ရှိတော့ပါမထူတော့ဘူးနှလုံးอ๋อดีมานะบัดเนี่ยดีมาขออะไรขอนี่ดูตะคุมาไม่อยากขอเนี่ยคนเท่าไหร่1 2 3 4 5 6 6 65 6 9 6 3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 
အဲ့တော့ပတ်ချလဲနေကြမှာအဲ့ဒါပဲအဲ့ဒါပဲကြာကောင်မသိချမ်းထားလေရတော့ဟုတ်တယ်ပေါ်လေးနဲ့လေးခွန်နဲ့ရလာရလာရအောင်ခွန်နေချော်လို့ခွန်ချော်ခွန်ခွန်ချော်မှာခွန်လေးနဲ့နဲ့ခွန်လေးလေးခွန်နဲ့ဘာတစ်ခုမှမရအောင်မသိချဲထွက်နေတယ်လို့ပဲခွန်ချော်ခွန်ချောင်းငါခွန်ချောင်းငါခွန်နှစ်ချောင်းလုံးပေးထားတယ်ခွန်ချောင်းငါခွန်ချောင်းငါအဲ့ဒါဆိုမင်းက96ဟေးချိန်ဝန်ဆိုတော့65ဖြစ်နိုင်တယ်ရှေ့က9တလုံးထဲလိုက်ဒီမှာ6ရဆိုတော့ခွန်ချောင်းငါဖြစ်နိုင်တယ်မရဘူးခွန်ချောင်းငါမရလားမရဘူး96ခေါ်ကနေလုံးကြည့်လောက်အောင်မရဘူးအာပြတ်တယ်နာပဲခွန်6လဲပါတယ်ကွာ9လဲပါတယ်โก้อ๋อฮะโก้หรอဒီမှာโก้တစ်ခုရှိရယ်ဘာလဲတော့မသိဆိုင်လားမဆိုင်လားတော့မသိဘူးဟမ်ဘယ်မှာလဲမှာလေခွန်96ပါဟာနင်းငါကနေဆိုလိုက်ဟောဒါပါเดี๋ยวตู้ตู้เสร็จแล้วครับผมอดัดมีเดี๋ยวจะอ๋องานอกมาซิมาถ้าอีนี่นอกมามั้ยชิบโหตื่นแล้วมาไม่เข้ายินดีป่ะชิบกูชิบอ่หมอกกูชิบเนี่ยกูเนี่ยด้วยดีนอกมาไปเยทาล่ะมั้ยกูกูกูขนาดนี้มาชุบเลยนะมาชุบเลยอ๋องาบาไอ้นี่บอกมาเยทาไอ้นี่ดีมาแล้วเยได้ดีมาแล้วเยได้ละมองนี่มองนี่มาแล้วเยได้ဟမ်ရှင်းနေကိုရနော်ဒီမှာဒီမှာဒီချစ်လို့ဒီဒီလာရှင်းကိုရှင်းကိုဒီမှာလည်းရှင်းကိုဒီမှာလည်းရှင်းကိုဒီမှာမောင်ဒီအနောက်အနောက်ဘက်ကငါမမြင်ရဘူးဘာလို့ရေးထားရှင်းရှင်းဒီဘက်လည်းမောင်ရှင်းရှင်းชิกุชิกุมาละชิเหมี่ยวกูมีชิสตากูง่าง่าจิมีเป็นน้ํามายีมาง่าน้ําพุ่มมาเลยยีได้แล้วแล้วนี่มาเลยเฮ้เลยพี่มาตะบ้องจ้ามาสิอ่าไม่จ้ามาน้ําพุ่มมาบ้าไม่เอาโอชิกูเว้ยชิเหมี่ยวกูอ่ะนี่เลยชิกูนี่เลยจ้าบาเลยเสร็จแล้วชิเลยกูเว้ยนี่เลยတော်လို့လေကိုယ်နေမှာရေးပေးလိုက်လို့လားအေးရေးပေးလိုက်တယ်ငါတို့ဒီမှာထားတယ်မင်းမှာရေးပေးထားလားရှင်းကုန်တယ်ရှင်းစကုန်24ဆိုတော့အောက်မှာရေးမိဘဒီတိုင်းခန်းနဲ့ခွန်လားလေ24 89လား86လား89 89 89မင်းမှာလည်း89ပဲမင်းမှာလည်း89ပဲဟုတ်တယ်94 94 92 94 92မင်းအနောက်မှာရေးထားသေးလားသိတယ်ဒီတင်တဲ့ဖူးပေါ့မှာလေဟုတ်တယ်ဖူးပေါ့အဘကရရမှာဒီဘက်ထွက်လို့ရပါလေ89 89 89 6940 89 ဟိုခုနလက်ကလက်ကဘယ်နဲ့ဆောင်လဲမသိဘူးနားနေနားဒါရောက်တိုင်းကားရတဲ့အလိုမျိုးအသွင်အသုံးမှုထွက်လို့ရတာရဘူးကွာမရှိဘူးပြဿနာဒီရေကငါတို့ဘာလုပ်အောင်19ခွန်2 8ဒီမှာရအောင်ဘယ်ဒီမှာဟမ်အေးစစ်တယ်ဘယ်ဘက်ကကြိုးပြီးထွက်ပါလဲဒီဘက်ကအစ်စ်ကအဲ့ဘက်မှာလားနင်းစုံရတော့အပြင်ထွက်လာမှငါတို့ကအဆင်ပြေမှာကိုကြောင်အေးဒါကဘာလဲငါကလာဟုတ်ရေးပြလိုက်တာအလကားတော့မဟုတ်ဘူးကွာတရားလဲရေးပြလိုက်အလကားမဟုတ်လေငါစီမှာ1 4ရှိတယ်လေငါရုပ်ကမြောက်ရုပ်နဲ့1 4လေးเดี๋ยวพานูอ่ะเนี่ยดูเนี่ยอ่ะปုံสันของจีเลยชุสินเ
ဒီမှာဘာမှမရှိဘူးဒီမှာနှစ်လေးနှစ်လေး8 9ဟမ်8 9 6 8ကောင်ပါပြန်လေ6 8 6 6 8 6 8 6 8 6 8 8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 ရလားရအောင်တော့3နဲ့4ရောနှစ်လေးတော့ဟမ်ရလားဟွာ3 6 6ရောမရအောင်နော်ဒီမှာ24 86ဆိုတော့ခွင့်ချက်နဲ့ဒီမှာလည်းခွန်အား6လုံးပေးတယ်ခွန်အားတော့တေးကြဟမ်ခွန်အားတော့တေးကြခွန်အား6လုံးပေးတယ်ဟဲ့လို့ကြီးခွန်ခွန်နှစ်ခွန်ခွန်နှစ်ခွန်ခွန်နှစ်နှစ်ခွန်ခွန်ရအောင်ဖိုက်ရဲ6ဝါဒနှလုံးကမင်းအောင်ပြန်လာနော်အဲ့ငါကြောက်တူပဲရံကြောရှင်မာမာတုံညာကိုတောင်းမင်းအောင်ရှစ်တုံညာနဲ့လို့ထင်တာပဲပတ်စောကမှန်တော့ပါမယ်အမှန်မှန်တော့မယ်တဲ့မှန်တော့မယ်တဲ့ပတ်စောကမှန်တော့မှာတဲ့ညာဆွေးနေလို့ဘူးရေလည်းလုံးကြမှာလေးရဲ့အာပြတ်တော့လေမိ8 9ရဲ့2 4ရဲ့นี่เนี่ยปั๊บสัวตะลงไว้เลยสอบเบยอ่ะมันเลยคุณน่ะรอตะเมีย1 4 8 9โลပြောไล่ตา1 4 8 9บงชาบาบาดิเช่โกมา8แกนนั้นนี่บงชาจี้ไล่คุณ1คุณ4คุณ8คุณ9 1 4เอาคุณน่ะคุณ1เยียบีมั้ยล่ะนี่เนี่ยหามาติดๆอยู่สมัยโหติดๆครับพอดิติดดิมาเรีย8 9เว้ยล่ะอ๋อ8 9เว้ยไม่ไม่หลุดออกท่าได้ห่าเว้ยล่ะ8 1 9 9 1 8นี่จิมาอันมา8 9 8เมนที่มาเนี่ย8 9 8 9 8 9ฮ่าล่ะโบโบมันบ่เปียวแน่เว้ยคุณ8 9หุ๊ดเด้บ่เปียวแน่งารู้อ่ะแทบพี่แล้วแทบถอยออกมาคุณ9คุณดิบะชั้นอ่ะถอยออกมาคุณเลยดีมาเอซิกก็ดีมาแหละถ้าบ่แหละโอเอซิกอ่ะตูเอซิกโหลเยท่าอ่ะดิหมูเลยอ่ะงาบ่หมูจี้ทุบล่ะอ๋อเอ้าสุจี้ทุบล่ะเอซิกบ่หู้เว้ยดีมาเอซิกเด้อะรู้อ่ะเบรนบ่ว่านี่ซินถอยออกมาแน่ดูอ๋อดีมาต่อยาวๆๆไปดีมาไปดีมาโอเคต่อแค่ได้ดิมาดีมาดีมาโอ้ยหาดีต่องาตะคามมีมูว่ะล่ะอัปเดตละเนียวเนียวเนียวเตียเตียเตียโอ้ยเตียไปลงเนี่ยดีมาเตียไม่ขึ้นไหนเว้ยຫນလုံးเนี่ยလေးຍໍຫນလုံးດ້ວຍຕົ້ນແດ່ດູເດດີມາຕົງຄູເດອັນຕັນຕົງຄູເດຕັນຕົງຄູอ๋ออะตันญีมาพ่นลงอย่ามาเนี่ยชิวๆชิวๆ2 4 2 4 2 4ยอ2 4ยอ2 4ဟောငယ်ကြီးလားတရားနေပြီစားတယ်ဒီတဲ့ဟာတူဣတယ်ဟိုမှာရေးတာအဲ့လေတူဣဆိုလို့လေဟိုမှာတရားသေးချာကြီးလိုက်လေပြီးရပြီတရားတရားဟိုတော့4ချက်လည်းထည့်ထားသေးတယ်400လား400လား400တော့ဒီကျင်းနေတယ်ကွာတရားတော့ဘယ်လိုတော့တော့ဘာမှမရေးတာဟုတ်လားဟာလားပြင်မှာဒီဟောကတည်းကဒီကိစ္စကစားရင်ငါတို့တော့အကြောင်းတော့နားလဲသွားတော့ဒီအတုံးတွေကဘာမှမလုပ်ထားဘူးလားအစကတည်းကဒီတော့ရဲ့ဟာကိုရောက်ဒီတော့ဒီဟာဖွင့်လို့မရဘူးဟာကိုကြီးရုပ်ချင်ရုပ်ဆိုးလိုက်တာရောက်နေပါတော့
ဒီဒီတော့ရဲ့ဟာကိုငါတို့လေ့လာมาရမှာလေးဟိုအဲ့ဒါဒီလိုတူအောင်လို့လားဘယ်လိုတော့ဒီတော့ရဲ့ဟာကိုလေ့လာมาရမှာတော့ကနေအသုံးလုံးလားနှလုံးလားတော့ကနေရှူရတာပေါ့ဘာမှမဟုတ်အရှူရအောင်ပေါ့ဗျာဒီခွန်ဆုံးတော့ဒီမှာပေါ့ပြင်နေနေမှာ open ဘာဘုံဘုံတိတိတိမထားတော့ပါဘူးခုတရားပါလားတော့တရားတရားဆိုဒီမှာဒီကောင်ကတစ်ပေါ့ဟောတတရားမရှိဘူးတဲ့တုံညမရှိဘူးကွာတုံညဒီမှာဆိုတက်ကိုကိုအေးဒါတက်ကိုကိုမှာကွာတက်6တက်6တင်ငါဆိုအဲအဲ့လိုလုပ်ချင်38 38 38 38အခုတော့မပြီးတော့ဘူးဖုန်းနံပါတ်ဖုန်းနံပါတ်နှစ်ခုမပြီးတော့ဘူးလေ76လေဟုတ်ကဲ့နေနေနဲ့တော့မှတ်ထားလိုက်တော့စားပြောင်းဘောတက်တာတော့မှမနေဘူးလေ6ခုဟမ်6ခုနော်6ခုမီးရမာမီးရ4ခု64 64 64 64နှစ်ကွာအဲ့ရ64နှစ်ဓာတ်မှုနှစ်ပုံကတ်ထားတယ်6464 2 64 Wow 6 4 2 6 好的你们那那那吧တိတ်မရှိဘူးရှိတယ်တော်တော်များမမကိုကျေးဇူးတင်ပါရှင်ကျေးဇူးတင်ပါတယ်ဟုတ်ပါတယ်ဟာကိုကိုကလည်းကျေးဇူးတင်ပါတယ်မမနော်ကျေးဇူးတင်ပါတယ် Thank you ပါ Thank you 50 media မှာ50 media TV ရဲ့50 media ဒီမှာ Funny 50 Media ဆိုပြီးတော့ channel 3ခုရှိပါတယ်ခင်ဗျာအခု Escape Game ဆိုတဲ့အစီအစဉ်လေးကိုတော့ဒီမှာ Funny 50 Media နေပြီးထုတ်လင်းပြသမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီတော့ဒီမှာ Funny 50 Media ကို Like and Subscribe လုပ်ဖို့ကိုမေ့ကြပါနဲ့တော့တာတာနေမဖို့အောင်နေလို့ရထုတ်လို့လားတော့ပါပါ share ပဲ share ပဲ Energy တယောက်တစ်ခန်းလဲ SC ပဲထွက်နိုင်တယ်လေဒီ6လေးဒီရောဘာကိုယ်တော်လည်းသိနေပြီရှင်းတော်လည်းသိနေပြီပြောလေဟောမခုနဲ့ကိုနဲ့ပါရေးရမှာလေတော့လားမသိဘူးဘယ်လိုတော့မသိဘူးပြင်းနေရရေးထားတယ်ဆိုတော့လေကျွန်တော်ခံမလို့ခံမနေတာမယ်အဲ့လိုအရင်တွေ့တာမျိုးချက်